ခန်း31တန်မာကနဲ့နေစီအားတင်းင်းကနေနေတွင်ထုံသေးမွေးဆက်လီတို့လာခဲ့ရန်ရှိန်လိုက်လည်သည်တို့သည်သည်ထုံဒီကထုံသေးမွေးဆက်လီကိုတန်မာကသွားခဲ့သည်အခုပြုံးစားကြီးကိုမြတ်တင်ကဆိုင်ကင်းနဲ့ရောက်လာပြီးရန်ကုန်ကိုသွားဖို့လာခိုသည်ပတ်စပို့လျှောက်လာတွင်လက်မှတ်တို့ရန်ကိစ္စနှင့်နိုင်ငံသားသွားရောက်အလုပ်လုပ်နိုင်ရန်ဆောင်ရွက်ပြီးမီကုမ္ပဏီများနဲ့တွေ့ရန်သူကိုရီးယားထွက်သွားလျင်အမအလုတ်လုတ်တက်ရန်အတွေ့အကြုံရှိအောင်ခိုးသွားပေးမည်ဟုသူကပြောသည်တနင်္ဂနွေနေ့ကသာနဲ့နေစီနဲ့မချင်းဖြစ်လျင်အမြန်ဆုံးလက်ထပ်ဖို့အတွက်အခက်အခဲဖြစ်သွားလိမ့်မည်တနင်္ဂနွေနေ့ကထုံသေးမွေးဆက်လီဘူတွင်ရှိရီကိုဆွေးနွေးခဲ့ကြသည်အထူးသဖြင့်တမကဆွေးနွေးသည်ကခင်းနှင်းပွေးဤရှိရီဖြစ်သည်ပညာရေးပင်ဖြစ်သည်စေတန်းကုံတူးတွေအများကြီးပါအောင်တူရှင်ထားနိုင်ဖို့စေတန်းအောင်ပြီးစေချောင်းတက်နိုင်ဖို့လိုအပ်တာမှန်သမျှသူဘလို့ဆောင်ရွက်ပြီးမီနိုင်ငံသားမထွက်ဖြစ်လျင်လေရိုးမမငွေတွေအများကြီးရအောင်စူးစမ်းရှာပြီးမီပြောတော့နဲ့နေစီမျက်လုံးအိမ်မှမျက်ရည်များစီကြလာသည်တန်မာကမျက်ရည်ကိုတုပ်ပြီးရင်ပြီးတော့မအီဒူသမီးလေးနဲ့သူ့အဖေဦးအောင်ဝင်းကိုတတိယလို့ဟုပြောလေသည်သမီးလေးခင်နှင်းမွေးကိုဆေးချောင်းထားခြင်းသည်ကိုခင်မောင်မြင့်ကိုလည်းတတိယကျင်ရနေပါလိမ့်မည်။ရပါစီလီခင်နှင်းမွေးကလေးအဖေသည်တန်မာဖြစ်လာတော့မည်မဟုတ်ပါလား။တန်မာကကြွတင်လှုပ်လာသည့်မင်္ဂလာအခါပီးရဲ့ရေးထားသည့်ပြက်ကတင်ကိုနှင့်နေစီအားပေးလိုက်သည်။နယုံလာတလလုံးတွင်ရရုပ်ရဆူလူတီရဲ့ကစတဲ့ရဲ့ပဲရှိသည်။ဒါတောင်အပြစ်အနာစာတွင်နဲ့အပြစ်ကင်းသည့်ရရစာဖြစ်သည့်အပြင်စဝင်လဝင်ဘေးရန်ပြောက်သည့်ချက်အင်္ဂါလေးရပဲရှိသည်နဲ့နေစီကမင်္ဂလာဆောင်မရက်ကိုဇလိုင်ငါရက်နေ့ကိုရွေးလိုက်၏တန်မာကတော့မင်္ဂလာဆောင်ဖိတ်စာကြိုရရန်အတွက်အချက်လက်ကိုမီးပြီးစာစီပြသည်နဲ့နေစီကဖတ်ကြည့်ပြီး900ရိတ်ခဲဟုပြောသည်အချိန်တို့ရပါသည်ကိုမြတ်သည်နဲ့ရန်ကိုသွားရင်ဖိတ်စာလှလှလေးကိုရန်ကုန်မှာပဲရိတ်မည်ဟုစိတ်ကူးခဲ့သည်တန်မာကအတွေးတွေကမပြတ်သည်နနေ့ထွေးမေဝါကာနဲ့လိုက်လာမိဟုကိုမြတ်သင်ကိုပြောခဲ့သည်ကိုမြတ်သင်ကဆိုင်ကေပေါ်ကအတက်ပြည်စုံကပြေးလာပြီးဝါခုံမတန်းစာအုပ်ကုန်နေပြီဟုလာပြောပြန်သည်တမကလည်းတခြားပါလို့သေးလေငါကိုမြတ်သင်နဲ့လိုက်သွားပြီးတိရာကုန်းပြင်ကဝင်လာခဲ့မေဟုပြောတော့ပြည်စုံကလိုအပ်တာလေးပြောပြန်သည်ဒီလိုနဲ့ကိုမြတ်သင်ဆိုင်ကေနဲ့တမလိုက်လာခြင်းဖြစ်သည်တန်မာသည်ကွင်းချောင်းတံတားကိုမရောက်ခင်လက်ဝေးဘက်ပေ150ကျိုးမြည်သည့်တောင်ကြီးတွင်နွားလေးတစ်စီးကိုတွေ့လိုက်သည့်ဖြင့်ကိုမြတ်သည်ခနာဟုပြောပြီးဆိုင်ကင်ကိုရှာလိုက်သည်နှင့်ထူလေးစီကိုပြေးကြည့်သည်လူတယောက်မှမရှိဆိုင်ကင်ဆက်သန့်စား၍ထွက်ပြေးပုန်းဆောင်နေသည့်ချိန်ဤနွားလေးကိုနွားမြားကိုမဖြုတ်ပေလေးကိုကွာထောက်ထားခဲ့သည်ကွင်းချောင်းဂုံးကွေးအစင်းတွင်ကျုံးပင်တပင်ခုတ်ထားပြီးဖြစ်တော်လဲဂိုင်းပြားဂိုင်းနာကမတင်ရသည်ကျုံးရွများကြွေချိန်မှုရှင်း၍နေသည်ခုတ်ထားသည့်ကျုံးပင်ကလေးတဲ့ရဲမဟုတ်လားအမျိုးစရာတန်မာကချောင်းဟန်ကလူကိုလိုက်ရှာသေးသည်တွေ့တော့မတွေ့တိတ်ပြီးတော့အဝေးကြီးကိုတော့ရောက်လာမည်မထင်သည်တန်မာကခါရှိလက်ရဖက်တအီမဝါခုတ်သားကိုယူလိုက်သည်ဒေစီကုံကိုတင်းတင်းကလေးကြံအောင်ဆပြီးခုတ်လိုက်၏ထို့နောက်ဓာတ်ကိုပြန်ထည့်ရင်းကကိုမြတ်သင်ရှိရာကိုပြန်လာခဲ့သည်တန်မာကဆိုင်ကယ်ထွက်လာတော့ဒေစီကုံကိုဓာတ်နဲ့ခုတ်ခဲ့သည့်ကိစ္စမှအပသူမြင်ခဲ့ရပုံအလုံးစုံကိုကိုမြတ်သင်အားပြန်လေးပြပြသည်ကိုမြတ်သင်ကဆိုင်ကယ်နဲ့ပြန်ပြီးလိုက်ဖို့ပေးရမလားဟုမေးတော့မလိုက်ပါနဲ့ဟုပြောလိုက်ရ၏တီရာကုံပြင်သွားသည့်ကြောက်ချိုလမ်းထိပ်မရောက်ခင်တန်မာကကိုမြတ်သည်အားဆိုင်ကအရက်ခိုင်းလိုက်ပြီးတော့သွားတော့ကိုမြတ်သည်ဟုပြောပြီးလက်ပြနှုတ်ဆက်လိုက်သည်ပြီးတော့သက်ဆိုင်ရာကိုသွား၍ကိုမြတ်သည်ကိုပြောခဲ့သလိုမျိုးတည်င်းပို့လိုက်သည်ပြီးမှတိရာကုန်းမြင့်ကိုသွားပြီးကတ်တူဆက်အောင်ကတ်တူစာအောင်များနဲ့လိုအပ်တာကိုဝယ်ခဲ့သည်စေရနာစခန်းအထိ23မိုင်ကိုတမ်းမချင်းလန်းနဲ့လမ်းလျှောက်လျင်၄နာရီအပြင်ပို့မလျှောက်ရဖေတမင်းဆိုင်ရှိကိုရောက်တော့ထိုဆိုင်မှဂွားဘက်ကိုထွက်သည့်ကားတစ်စီးတွေ့တယ်နဲ့လိုက်ဖို့ခွင့်ပြုတော့တန်မာလေးစီးလာခဲ့သည်လမ်းတွင်တိတ်လေးကိုဖမ်းသည့်သူများတွေ့မလားဟုဂရုတစိုက်ကြည့်လာခဲ့ပေမဲ့မတွေ့ပေဒီအချိန်ဖမ်းနေစီးနေလို့များတိုးတွေကမထွက်လာနိုင်သေးတာလားဟုစဉ်းစားမိပြန်သည်28မိုင်ကားကိုရက်ပေးလိုက်တော့တန်မာကပတ်စံထုတ်ပြီးတော့လဲကားဆရာကမယူပြီ
သူကခေါင်းကိုညွှန်၍ယေရှုတင်ကြောင်းပြောပြီးရှင်မောင်းကားလေးလက်ဝေးရန်ကထွက်သွားသည်တမကစခန်းကို7နာရီမှတ်တင်လောက်ရောက်လာခဲ့သည်ဘာမှလေးမတွေ့ခဲ့အသွားတုံးကတွေ့ခဲ့တဲ့နေရာကိုကြည့်တော့လေဘာမှလေးမတွေ့ကျွန်းတုံးကိုကွန်းချောင်းအတိုင်းမျိုးချလိုက်တာလားဒါလေးမဖြစ်နိုင်ကျွန်းတုံးကိုမျိုးချလို့ရရထားအောင်ခလေးတွေနားတွေကိုဘယ်နဲ့လုံးမလဲလမ်းဘေးဘေးဘီကိုတက်မီထိုးကြည့်တော့လေဘာမှထူးထူးခြားခြားမတွေ့ရပြီခလေးစီတုံးပြတ်သွားပြီကျွန်းတုံးလေးပေါ်မှာတန်လန်းမိအောင်တမကလေးစီကြောင့်ကိုဓာတ်နဲ့ခုတ်ခဲ့ခြင်းဖြစ်သည်လေးစီကအပေါ်ယူလာသူများဖြစ်ကြမည်မိတို့ပင်ဖြစ်ဖြစ်အကိုင်းနေခုတ်မှပြင်မာနဲ့အနည်းဆုံးနှစ်နာရီလောက်တော့ကြာမည်ငါတိုင်းကြောင့်ဘွားလမ်းပဲရောက်အောင်မောင်းဖို့ကနိုင်ယူဝဲတာကြာမည်သက်ဆိုင်ရာကဆိုင်ကင်းနဲ့လာဖမ်းလျင်ထိုမြကြာနိုင်စရာအကြောင်းမရှိထိုလေးဘွားပဲလမ်းကိုသွားလိသလားငါတိုင်းကြောင့်ဘက်ကိုသွားလိသလားမြောက်ဖက်ရှိလမ်းများအတိုင်းသွားလေသလားတာဝင်သည့်ပြည်သူတို့ဤတာဝင်ကကြေကဲ့ပြီးတွေ့ရပုံအခုမှဆန်းကြည့်လေစာအခန်း30နဲ့တန်မာကကိုမြတ်တင်းကိုဦးလေးတို့ဒိုလေးတို့အိမ်မှာပဲကြေကိုစီခဲ့သည်တန်မာကိစ္စအဝဝကတပတ်နဲ့ပြတ်သွားပေမဲ့ကိုမြတ်တင်းကိစ္စကမပြတ်ကုမ္ပဏီပိတ်ထားလို့ပြောင်းသွားလို့ကုမ္ပဏီလူကြီးအမေဆုံးလို့ခဏနေပြန်သွားတယ်လို့ဟိုလိုလိုဒီလိုလိုနဲ့သူ့ကိစ္စကဘာမှမဆောင်ရွက်ရသည်ကိုမြတ်တင်းကိုလာဆုံဆန်းသူလိုလိုလူငယ်လူရွယ်တွေကလည်းအတော်တွေများကြသည်ကိုမြတ်တင်းကဝါကိစ္စနောက်ကြောင်းမအေးသဖြင့်တမ္မာကိုပြန်လွှတ်ရသည်တမ္မာကစက်လီစိတ်စင်ဥက္ကဏ္ဍနဲ့တွေ့ပြီးထူးခြားမှုမရှိကြောင်းသိရမှကိုမြတ်တင်းအင်ကိုသွားခဲ့သည်မတင်တဲ့အီတို့ညီမကသူတို့မောင်ဝေပေးလိုက်တာရောတမ္မာဝေလာသည့်လက်ဆောင်ပါပေးလိုက်တော့ညီမနှစ်ယောက်စလုံးပြုံးနေကြသည်မမနင်းစာရပြီးမမတင်တဲ့အီကိုတေရှာကြည့်လိုက်တော့ရုပ်ရှင်မင်းသမီးလိုချော်မောလှပနေသည်သပင်ကြောင့်ပုံငေသွားပြီးလှသေးတွေကလည်းပိုကျနေ၏လှလို့ကြည့်ရလားကိုတမ္မာဒါနဲ့ပြောအောင်မေအခုကိုတမ္မာနိုင်ငံသားသွားမှာဘာမှပူစရာမလိုဘူးနော်မမအေးကပေးမှာမမအေးကျေးဇူးတာကိုတမ္မာမေးဖို့မကြိုးစားနဲ့မတင်တဲ့အေးကဘာကိုရင်ညွှန်းပြောဆိုသည်ကိုတမ္မာကောင်းကောင်းသိပါသည်ဒီယုံမြင်၍ဒီရှုံထွင်မှန်းတမ္မာအလိုလိုသိပါ၏တမ္မာကမပြတ်သား၍မဖြစ်တော့ပါအမကြီးမွေးအပြင်ကိုသွားသဖြင့်တမ္မာကမတ်နေစီနဲ့သူ့အကြောင်းကိုဇက်စုံခင်ပြလိုက်သည်မတင်တဲ့ဤမျက်နှာတွင်အလှပများရှား၍မတွေ့တော့ပါပြိုရမိမိုးလိုညူနေပါပြီစူပုတ်လာပါပြီတမ္မာကမခင်မီတို့အိမ်လက်ဆောင်သွားပေးဖို့မေဟုပြောလိုက်ပေမဲ့စကားကမပြန်တော့မခင်မီတို့အိမ်ကိုရောက်တော့မခင်မီရောနေ့နေစီပါမရှိသည့်အတွက်လက်ဆောင်ပစ္စည်းအလုံးကိုခင်းနှင်းပွေးကိုပြေးပြီးပြန်ထွက်လာခဲ့၏တမ္မာ၏အင်အားတွေတစုံတရာ၏နှောက်ယူခြင်းကိုခံစားရသလိုမတင်တင်ဤတို့အိမ်ကိုလည်းထပ်ပြီးတော့မသွားကြတော့ထုံသိမ်းမွေးဆက်လေးကိုပင်မနေ့အတင်းကပြန်လာခဲ့ရသည်စက်လီဘိုးတွင်ဥက္ကဋ္ဌကမရှိမိကြီးတော့ကိုမြတ်တဲ့အင်ကိုသွားချောင်းသိရသည်တမ္မာစားစောင်းရင်းနေစဉ်ဥက္ကဋ္ဌပြန်အောင်လာသည်မျက်နှာကမကောင်းမိကြီးတော့လည်းကိုမြတ်တဲ့ကဖုံးဆက်ချောင်းသူနဲ့ကန်းနီကိုဝင်းလိုင်းအဆက်သေးရ၍ပြော့ဖက်ဆက်ယုံခိတရက်ထားမိဟုသိရချောင်းကရင်ဝါကုံချမ်းလို၍ရက်ထားရရင်ဝါကုံတီဝါခေါလုံသားတို့ဤတာဝန်မကင်းကြောင်းစေနာဝါခေါစကန်းကလုတ်သားတွေကျိုးသားပန်းစာခုတ်ပေးကြဖို့ပြောရမှာကြောင်းကိုရီးယားအလုရှာပီးသည့်ကုမ္ပဏီကကုမြတ်တင်းဤငွေတွေကိုလိမ်ယူပြီးထွက်သွားကြောင်းသူ့လိုလူ90အလိန်ခံရကြောင်းအမှုပွင့်ဖို့အလိန်ခံရသူအားလုံးညှိနှိုင်းတိုင်ပင်နေကြောင်းကိစ္စပြီးလျင်ပြန်လာမည်ဖြစ်ကြောင်းနဲ့ဥက္ကဏ္ဍနဲ့တန်မာတို့ညှိနှိုင်းပြီးလုပ်ငန်းအဆင်ပြေအောင်ဆောင်ရွက်ပေးဖို့ကိုမှာလိုက်သည်တမ္မာကမကြုံစဘူးအောင်စိတ်ရကြသွားပြီသူနိုင်ငံသားအလုတ်သွားမလို့ကျွန်တော်နိုင်ငံသားတို့အလုတ်သွားမလို့ဟုလေယတိပြည့်ဆွံပြလိုက်ရ၏ခင်းနှင်းပွေကလေးဤရှိရတွင်တခုလေသူအလုတ်ကကရင်ဝါခေါက်သည့်အလုတ်သားဖြစ်လာခဲ့ပြီစိတ်ယုံကြည်မရအောင်အမင်းလေပတ်နေအောင်တမ္မာတို့ဝါခေါက်လုတ်သားတွေကိုတာဝန်ကိုကြည့်ဖို့ပြောရမည်တမ္မာကဖျားကြီးစခန်းကိုသွားစဉ်ကဘိုးမူးခင်မောင်သူပြောခဲ့သည့်စကားများကိုပြန်လေကြားအောင်လာသည်ခမရတို့ကစက်ယုံကိုဝါသွင်းတဲ့ကုန်သည်တသက်မဟုတ်ဘူးဝါခုတ်လုံသားတွေဟာလေကိုပတ်ဆံရရင်ထမင်းစားရရင်လုံနေကြတာမဟုတ်ဘူးခမရတို့လုံနေကြတဲ့အရာကခမရတို့အချို့တ
လုံးနေကြတာမဟုတ်ဘူးဒီစက်ရုံကတရုတ်နိုင်ငံနဲ့ပေါင်းလုပ်ထားတာနိုင်ငံသားနဲ့ဆက်သွယ်နေတာခမရတို့ကုန်ချမ်းရှာတယ်ဆိုတာတနည်းအားဖြင့်ပြောရရင်ကြီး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 ပြောရရင်ပေါ့လေနိုင်ငံသားနဲ့အဆက်အသွယ်မပြတ်အောင်လုပ်နေကြတာပဲနိုင်ငံသားနဲ့ဆက်သွယ်နေတာပဲပြောကြပါစို့ခမရတို့ကုန်ချမ်းရှာမပေးနိုင်ရင်ပြုတ်ပတ်စက်ရုံကြီးရက်သွားမယ်စက်ရုံရက်သွားလို့ပြုတ်ပတ်မပေါ်နိုင်တော့ရင်တရုတ်နိုင်ငံကိုပြောပါမပေါ်နိုင်ရင်မြန်မာနိုင်ငံကမျက်နှာပူရမယ်ကိုယ်နိုင်ငံတိုက်ခါကြမယ်ဒီလောက်ဒီခမရတို့ကတွေးပါမြင်ပါခမရတို့ကိုယ်နိုင်ငံမျက်နှာပူရအောင်မျက်နှာငယ်ရအောင်ခုံးတက်ခါကြအောင်လှုပ်ရမှာလားမလှုပ်ပါဘူးဝါကုန်ဒီများကအော်ကြသည်ငါတို့ဟာစက်ယုံကကုန်ချမ်းလိုတလောက်ဝါရအောင်မဝေနိုင်ရင်မခုတ်နိုင်ရင်ငါတို့ဟာတိုင်းပြည်မျက်နှာကိုအုံမင်းသုတ်လို့ဖြစ်နေပါလားလို့ခမရတို့တွေးတတ်ဖို့ကောင်းတယ်ပူမှုခင်မောင်သူငင်းဤစကားကိုပြန်လေကြောင်းလာတော့ခင်းနှင်းပွေးကလေးဤမျက်နှာကိုပြင်းပြင်းပြန်ပြန်သည်တန်မာအစိတ်ကလန်းစန်းတက်ကြွလာ၏ခွန်အားတွေတိုးလာသည်ဟုပင်ထင်နေမိသည်ငွေမိုးဆောင်မွေခါတိုင်းတက်အချိန်ကိုတိုးကာလှုပ်အားကိုမြင့်ဇွေးဝရိယကူပြီးကြိုးစားခုတ်တော့မိဟုဆုံးဖြတ်ချက်ချလိုက်ရသည်အခန်း33ရိုးမစီတို့သာတန်မာသည်မဏိကထုံသေးမွေးဆက်လီဖို့တွင်ရေခဲ့သည့်စာကိုဥမောင်အေးနဲ့မပေးမီတစ်ခေါက်ထပ်ဖက်ကြည့်သည်မမနေဒီနေ့ညနေမမအင်းတို့အိမ်ကိုလာတော့မခင်မီရောမမနေမှမရှိကြဘူးခင်းနင်းပွေးကလေးပြောတာကတော့ဒိုလေးကမိုးကောင်းဖျားသွားပူတာတဲ့အမေကခုလေးတင်ဘေးအိမ်ကမမလေးပိုင်းလာလို့ဆေးရုံသွားဖို့ရဆိုပဲဒီနေ့သမီးလေးနဲ့တွေ့ပုံကလေးဆန်းနေအိမ်ရှိမှတွေ့တာပဲသူ့တငယ်ချင်းနဲ့အတူတူတွေ့တာလေသူ့တငယ်ချင်းကောင်မလေးကတချိန်ချိန်ကိုလို့အဲ့ကောင်မလေးလက်ထင်းမလေးချောကလကီတခေကင်လို့သမီးလေးကပေးထားတာဖြစ်မှာပေါ့နေမေခုန်နေပြီးသွားတော့ငိုမနေနဲ့ဒီတခါဟိုလူကြီးလာလို့ရင်ဓာတ်နဲ့ထိုးပစ်လိုက်လို့သမီးလေးကပြောနေတယ်မောင်လေးအံ့ဩလို့ဒီကောင်မလေးလည်းပြန်သွားရောမောင်နဲ့သမီးလေးအိမ်လေးကိုဝင်လာခဲ့တယ်ဒါပေမဲ့သမီးလေးရဲ့မျက်နှာအရွေးနဲ့မလိုက်ဒေါသအငွေ့တွေတွေ့နေရတယ်အမှန်ပြောရရင်မောင်သမီးလေးကိုလက်နေမိတယ်။အရင်လိုမောင်ကိုဖို့ဖို့ရရင်မရှိတော့ဘူး။မောင်ဘေးရဲ့လက်ဆောင်ထုပ်ကိုလည်းသမီးလေးကစပွဲပေါ်ပြစ်တင်လိုက်တယ်။မောင်ကချော့မေးတော့မှဒီကောင်မလေးအကြောင်းကိုပြပြတယ်။မအေးများတယ်။သူနဲ့အခန်းပေါ်တငယ်ချင်း။ပထမနှစ်ကလေးကစပြီးတော့မအေးများမငိုရရဲဆိုတာမရှိဘူးတဲ့။သူ့မိအရိုက်ခံနေရတာဒါကိုမြင်လို့တနာပြီးငိုရတယ်လို့မအေးများကိုယ်တိုင်လည်းအရိုက်ခံရတယ်။အဆေးခံရတယ်သူကတော့ဟဲ့ကောင်မလာပြီးတော့မကစားနဲ့လို့သုံးလေးကအဟောက်ခံရခဲ့ဘူးတဲ့မိုင်မြအမေကမိုးလင်းကလေးကဈေးရောက်ရတာတဏီကုံပဲတဲ့သူ့ယောက်ျားကိုအရက်ဝင်မပေးနိုင်ရင်တော့ရိုက်တော့တာပဲတဲ့မိုင်မြကပုံပြီးတော့ငိုရတာနေ့တိုင်းပဲဆိုပဲဒီနေ့မိုင်မြအမေဈေးကိုအကျေးသောက်တောင်းနေချိန်ကျောင်းကပြန်လာတဲ့မိုင်မြကိုအရက်ဝေခိုင်းတယ်မိုင်မြကသူ့မှာပတ်ဆံမရှိဘူးလို့ပြောတော့ပါရဲ့ပြီးပဆန်ရှာဝေခေးလို့ပြောပြီးဆေးလွတ်လို့တဲ့သူ့အိမ်ကိုရောက်လာတာဆိုပဲသူကမအီမြရဲ့ပထွေးကိုအယမ်းမုန်းတယ်လို့သူ့အမေကိုလာပိုးတဲ့ကိုမြတ်တင်းကိုလည်းအယမ်းမုန်းနေတယ်အမေကိုလာပိုးတဲ့လူမှန်သမျှကိုအယမ်းမုန်းနေမကြည့်ချင်ဘူးအမေနောက်အောင်ကြောင့်မယူရဘူးပထွေးမလိုချင်ဘူးပထွေးကိုမုန်းတယ်လို့ဒုနဲ့မိုးနဲ့ပြောနေခဲ့တယ်မမနေရဲ့မောင်ကလူမလူဆိုးလူကောင်းပထွေးဆိုတာလေပထွေးအကောင်ပထွေးအဆိုးစသဖြင့်ရှိရဲ့လို့ရှင်းပြခြင်းနဲ့သမီးလေးရဲ့ဘဝရှိရေးအတွက်အမေတယောက်တည်းတာဝန်ယူရတာနဲ့ခင်မွေးနဲ့အတူတာဝန်ယူရတာမတူကြောင်းအမေကိုသနာဖို့အကြောင်းရှင်းပြလေတော့ဗာလေဥကပါအမေကိုလာပို့တာလားသွားအခုထွက်သွားလို့အိုရင်အိမ်လေးကိုပြေးဝင်သွားတယ်မမနေရဲ့အိမ်လေးကနေပြီးလဲယောက်ျားဆိုဘေးယောက်ျားမှမလာကြနဲ့လာရင်ဓာတ်နဲ့ထုတ်ပြမယ်လို့အိုရင်ပြည့်ရသွားတာကိုမောင်ကဓာများသွားอยู่ดิအောင်မိတာမဟုတ်ဘူးမမနီးရဲ့မောင်ပေးထားတဲ့လက်ဆောင်ပစ္စည်းတွေအကုန်ပြန်လာပေးပြီးစပွဲဖို့ပြစ်တင်တာပဲအဲ့ဒါတွေအကုန်လုံးပြန်ယူသွားမလိုချင်ဘူးနောက်ဘရုံးမှမလာနဲ့မျက်နှာကိုလည်းမကြည့်ချင်ဘူးလို့ပြောပြီးမောင်ကိုမောင်းထုတ်တယ်သမီးလေးရဲ့ကောင်းတဲ့မှာအသေးလေးမှာမအိမ်မရဲ့ပထွေးကိုကြည့်ပြီးပထွေးဆိုတာဆိုးတယ်ဆိုပြီးအသေးဆွေးနေပြီလူရုံမှာလူကြီးလို့ထင်နေပြီးမမနီးရဲ့မောင်နဲ့မမနေရဲ့ဘဝကအချစ်ကံခေလာချီလားမမနေရဲ့သမီးလေးစိတ်ရှမ်းသာဖို့အတွက်မောင်နဲ့မမနေတို့ရဲ့အချစ်ပြမှန်လေးမတီးခင်ပြိုကွေးရတော့မလို့ဖြစ်နေပါပြီကောမောင်လေး
ရန်ကုန်ကရိတ်လာတဲ့မင်္ဂလာဆောင်ဖိတ်စာတွေကိုမမနှင်းကိုပြဖို့အင်ကိုယူလာခဲ့ပေမဲ့မဖြစ်ပါဘူး။ဒါနဲ့မမနှင်းတို့ရဲ့နမိတ်ပုံလားကွယ်။မမနှင်းလေသမီးရဲ့အမုန်းခံဘဝမျိုးဘယ်နေချင်မှမလဲ။မောင်မာတော့သမီးလေးရဲ့အချစ်ခံဘဝမျိုးနဲ့ဘုံနေမြေချမ်းနေမြေဖြစ်အောင်နေခွင့်မရှိတော့ဘူးပေါ့လေ။မောင်ကိုသမီးလေးဘယ်လိုမုန်းသွားရင်မုန်းသွားပါစေ။မောင်ကတော့သမီးလေးကိုမမုန်းပါဘူး။သူစေတန်းကိုအောင်းအောင်ဂုံတွေးနဲ့တတိတန်းကြီးထွက်အောင်ဆေးချောင်းတက်နိုင်အောင်လှုပ်ပေးရမှာကသမီးလေးကိုချစ်နေတဲ့အဖေအမိခံမရတဲ့မောင်တော်ဝင်မေလီတူဦးတူပေးခဲ့မှုတဲ့အသေးလေးများဖြင့်နှုတ်ဦးကိုစီတည်နေကြတယ်နော်ကွယ်ဆိုတဲ့သရှင်းစာသားလေးကလို့လက်ထပ်ခွင့်မရနိုင်တော့ပေမဲ့မောင်နဲ့မမနေရဲ့နဲ့ချိုင်းတဲ့အချစ်တီးကိုစိတ်မိတ်မျိုးသိကြရင်မောင်နဲ့မမနေတို့ရဲ့အချစ်တတိုင်းနဲ့သမီးလေးအတွက်ဘေးစီရန်ကလုံးကြရအောင်နော်အခုမောင်တေချင်စိတ်ပေါအောင်စိတ်ထိခိုက်နေပြီမဲ့အရင်နဲ့ဆိုင်ရင်တော့မမနင်းကိုမောင်ရင်ခွင်ဒီမှာချစ်နေခွင့်ရတာရင်မောင်ကြည့်ချင်တဲ့အချိန်လာကြည့်နေခွင့်ရတာရင်တမီးလေးအတွက်မောင်အလုပ်တွေလုပ်ပေးရအောင်မှာပါလားဆိုတော့ဒီအတွေးတွေကြောင့်ခံစားရင်းကတဖြည်းဖြည်းပျော်လာပါတယ်တမီးလေးကိုမောင်လုံးဝအပြစ်မမြင်ပါဘူးအမေကလှနေစေပွင့်နေစေနှင်းစီပန်းနေအမေနှင်းစီပွင့်ကိုခုခွင့်မပေးချင်တဲ့နှင်းစီစုကလေးတမီးမှာအပြစ်မရှိပါဘူးလေနှင်းစီပန်းကိုကာကွယ်ဖို့နှင်းစီစုဆိုတာတဘာဝကပေးထားတာမဟုတ်လားမွေလွန်းတဲ့နှင်းစီလှလွန်းတဲ့နှင်းစီစုခုမေးဆိုရင်မောင်ခူးလို့ရပေမဲ့နှင်းစီစုမြမြကတော့ခုစွမှာကိုသူ့သဘောမကျလေတော့မောင်မခူးတော့ပါဘူးဒါပေမဲ့နှင်းစီပန်းကလေးလှနေဖို့မွေးနေဖို့နှင်းစီစုကလေးချုံနေဖို့မောင်ရှည်လောင်းပေါင်းသိမ့်ပေးပါမယ်။ကန်ခေတဲ့မောင်တန်မာတန်မာကစာရွက်ကိုတေချာခောက်ပြီးနှက်နှင်းစီလိပ်စာရေးထားသည့်စာရည်ကိုပိတ်လိုက်သည်။ထိုင်ဆောင်နေသည့်ဥမောင်၏လက်ထည်ကိုထည့်လိုက်ပြီးအပြင်ကျွန်တော်လိုက်မည်နော်ဟုပြောလိုက်မိသည်။ငဝင်မြဖြက်လေးနဲ့အတူနှင်းစီရက်တွေပါလာသည်ဟုတန်မာထင်မိသည်။ရိုးမပေါ်မှလေတွင်လေးနှင်းစီရက်တွေကြိုင်နေလိမ့်မည်ဟုတန်မာကထင်သည်။တန်မာအဖို့နှက်နှင်းစီဟူသည့်အချစ်ဦးနှင်းစီရနံ့ကိုစိတ်နှိတ်ထင်းဆိုင်ရှူရှိုက်နေရသည်ပင်အယားယာပြေဆုံးကုန်လုံသွားခဲ့ပြီမဟုတ်ပါလားသူသိအားလုံးကိုကျေးဇူးတင်ပါတယ်ရှင်